Chưa mua bảo nó to nó thòng gì bà. Quá nhiều xuống.
ကြီးလေးနဲ့ခတ်ချင်ရေပုံးနှပုံးပြီလားပါညီလေးရေကိုပိုင်နေရောဒင်းမနေပါကြည့်ပါလားဟုတ်တယ်ညီလေးညီပြောရောက်နေတာမနေ့ပြန်မရှိတော့ဘူးညီလေးမနေ့ပြန်ပြန်มาရန်ကုန်ပြန်มาဆိုတော့
ကြည့်ရတယ်သူတို့အမှတ်လည်းရေးပြရတယ်
Hey!